ลาลุไปหรอไทยเนี่ยจะลาลุไปหรอกูอีเสียงไม่เหวี่ยงอ่ะปู่มาก็รอปู่มาซีตาแม้ตึกอายุไม่ใช่ต้องรีบเผ็ดชะไปไล่ตาอ่ะว่ะจับไม่ออกเลยล่ะเสียชิ้นเลยฮะเสียชิ้นเลยอ่ะไม่ไล่ล่ะนี่เว้ยซะจะเสียชิ้นแม้แหละอะไรไปไล่มาว่าจะต้องได้ย่อเอ้อซีไม่ได้ไม่ขอเราว่าไม่อยู่ไม่เอาไปไม่เอาเอาล่ะเอาตรงนี้ดิฮะ อันนี้เราไม่รู้เลยว่าเมียลีเต็งซีไปไล่เมียงานนี้เอาไม่เอาตัวลีเต็งซีไปไล่เมียเอาตัวเปลี่ยนลาพีไล่เอาไปละอันนี้ตัวจะไม่เอาฮะอันนี้ตัวจะไม่เอาคุณลีเต็งไล่เมียไม่รู้อ่ะเป็นรู้นี่ไม่เมียมาอยู่ฮะนั่นแหละซีว่าไล่ไม่เอาเปลี่ยนลาพีไล่เมียเป็นรู้นี่ไม่เมียมาเป็นมีว่าไล่เนาะเอาไปละว่าไล่เนาะจะไม่เอาเลยลีเต็งไม่ไล่ไม่เอาเลยฮะ อ่ะเบี้ยเมื่อวานเจ้างาเดินยาใจเด็ดทำไมลีเต้ไม่ไปลีเต้ได้ยังไงงาเดินไม่แม่งาเดินมาซีจริงหรอลีเต้มาซีจริงหรอเขาบอกหรอเอ้ยงาเดินมาซีจริงหรองาเดินซีเต้ยี่ใบมาจะเสียเอาไม่เอาเลยว่ะเบี้ยมาเลยหรอลีเต้ซีว่าไรเขาบอกหรอเท่าซีเบี้ยหรอเท่าซีเจ้าว่าใจเด็ดงาเดินใจเด็ดทำไมลีเต้ยังจะเท่าไรเอ้ยงาเบี้ยหรอมาซีลุงจริงเลยว่ะซีกว่างาเดินไม่เอาผีไรเนาะ อะไรกูยี่เตะนั่นเสียยามาละนั่นเสียนั่นเสียเว้ยมาจุดนั้นที่ไอ้เว้ยเนี่ยจ้ะจีเรียมาเลี้ยงอะไรไม่ละตาช่อเลยกูยาอะไรอะไรกูไม่ละอาสิบยอดทำเลยวะเช่าได้ทำอะไรเลยทำอะไรกูยา ไม่ว่าเลยเนี่ยไม่รู้ยังว่าเลยอะกูอยากอยู่ยาวนี่เจ้าว่าเลยหาว่าจะบูรณะแล้วบ่ว่าจะบูรณะไปวิ่งเชียร์แล้วจะทำอะไรเช่าได้ไหมแล้วมาซื้อมาเลยไปแล้วเลยไปแล้วมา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 เ
不知道。刚刚打回来没？啊对。那等一下，你过多少钱了？我等一下不要，我等一下没有。我这大钱了，我那等一下我等一下没搞你烟的，懂吧？你不拉吧？是吧？来不要。晓得。那等一下，你我等一下，你晓得懂吧？没地方了，你。哎，没，你等一下，等一下，你讲。来，我来，别给我。晓得是，但现在养的没啊？但现在那嘛些养的呢，没啊？他们养的我不是的。进门进门，等下你看哪里？你讲俺人嘛是有的，屋里是不嘞？嗯？嘞，提前了，提早。那没关系。结果。那那老那那老，俺这边的啦，那老俺这边的啦，古老老在边的啦，不过那不老路真难走，没修了表喏。好歹过年因为习惯里头奶奶老了，一天哪呗。那那老俺这边的啦喏。那边的喏。那敲灯是哪来那老？啊？啊，六月的要。我敲上阿么子，你讲阿敲灯么子，么子唔得来唔咯，阿哥。没啊来哩，空没啊来，谁不了嘞？哪里丢了？谁买没落这个耶？哪对哪对？不老买嘞？哪对？你别讲，我抓路嘞，我抓路去飞啊这个耶。我敲灯没有的，等下去看哪里？看哪里？看哪里？喂喂，老看哪里？你妈逼的，你他妈谁逼他？就我那边个了吧。
ဒီကော6တိတ်မရအောင်ဆိုတော့ဗာဆက်လုပ်ကြအောင်လေတကယ်ကြီးတို့ဈာမင်းဦးကြီးမရဘူးတဲ့နော်တင်ပါဘာရောကိုမင်းစုရေမင်္ဂလာပါ။ဟောမင်းတို့ကြည့်လား။ငါတောင်းမဲ့တက်ပေးတယ်မှာ6တင်းခွဲတယ်။မတူလို့ပြေးတိုင်းဒီကောင်ကြည့်ကြည့်ပြလာကြီးဘယ်လောက်လဲတကယ်ကြီးမတည့်တာလေ။ဟမ်မဟုတ်တာ10ယောက်ပဲ။ဟမ်10ယောက်ပဲ။ဈေးပေးဖို့ရကွာဒီချက်ကမတည့်ဘူးဖြစ်နေတာကိုကြီးမြတ်ကပန်းကမှုတ်တယ်ကြောက်တာကောင်းတဲ့ခါကျတော့ဖြာထွက်သွားတာကြွားဒီကောင်ကအဲ့ဆိုတော့ဝီလူဝီလူတွေပိုင်းညာရတာတော့ဟမ်ဘယ်လောက်မှားတယ်20ရောက်35ပေးပြီလားဟုတ်ပြီလားကြည့်မယ်မစိုးဘူးကျွန်တော်က20ပေးရဲသူက35ထပ်ထားတယ်ဆိုတော့ဈေးရမကွာဘူးပြန်အာရုံစုဆိုင်ပြီးကြည့်ရအောင်ကြောက်လေးရလက်ကောက်မရတာလေးတခုပဲသကွင်းနဲ့ပဲညာမယ်ဆိုလို့ရှိရင်တော့မပြောတတ်ဘူးတော့အခုကနှစ်ကွင်းရတာတဲ့ခါကျတော့အာရုံတော့နည်းနည်းနှောက်တယ်ပြာကြောက်လေးရคนนั้นเองกระหม่อมมาတော့15ปีแล้วแหละไม่เอาเสียเอาไปดีกว่าตรงนี้เว้ยกระหม่อมมาเลยเอ้ยนี่มันเนี่ย9เด้งผุดตัวดินี่เปลี่ยนล่ะป่ะสอบาเลยป่ะเนาะมันเนี่ย9เด้งผุดตัวได้จ้ะเลยกระหม่อมมาเลยเสร็จแล้วเหรอพี่6เด้ง9เด้งเปลี่ยนซิมะล่ะမရမနဲ့ဘာလို့လာပြလဲ။ဘုလို့တက်မလား။မတက်ပါဘူး။ဘောကမတက်ဘူး။အားကြနေတော့။ဘုလားလေ။ခဏသေးပြန်စီးပါ။စီးအာယုံရှိရင်တက်ပေးမ။စီးပြီးဆွဲ။စီးရတယ်ပြန်တက်မှာ။စီးမလား။ခဏသေး။စီးပါခဏသေးရ။ခဏသေးပြန်စီး။အန်ချွန်လေးချိုက်ကြည့်ဈေးဘယ်လောက်လဲ။မဟုတ်တာကြီး။တိမ်ပိုင်းတိမ်ပိုင်း။ခဏသေး။လမ်းမတော့။နန်းနန်းပြကြည့်ဟုတ်ပြီမကိုက်ဘူး။ပေးရတယ်မြင်းလုံးလေးအာကိုဆက်ကြီးပိုင်းပေးရတော့ကျွန်တော်တို့စကြောင်းနဲ့ခုနှစ်တိုင်းဖွင့်ပေးလိုက်တာဖွင့်ကငါးတော့နေပြီအခုခုနှစ်တိုင်းโอเคခုနှစ်တိုင်းโอเคတော့သုံးရောင်းမြောက်ဒါလေးစီးရင်တော့မြေမှန်ကြွားလေးချရရှိရတော့ခုနှစ်တိုင်းခုနှစ်တိုင်းဟုတ်ပြီပေါ်တော့ဆက်ကြီးပိုင်းနဲ့ပြီးချလိုက်တာခုနှစ်တိုင်းစီးရတဲ့ကငါတိတ်မရအောင်တဲ့ပေါ့လို့နိုင်ွင့်နေရလေပြောလိုက်လေလာပြေးလိုက်အလုပ်ဆိုတာအဲ့လိုလုပ်ရတာနော်ငါတစ်စိမ့်ညင်းလုပ်ရတာစီးလိုက်ဟမ်ဒါလည်းရမရပြီဟမ်စီးလို့လေထောင်းသားပါတော့နောက်လုံးမချောက်လို့လေဟေးစီးမလို့လေဒီလိုလာနေဘောလာရရရရလောက်ယူလေဒီရလောက်ယူလေဒီယောအော်ဗီကျေးဇူးပဲခဏတည်းခဏတည်းစီးနေနေပြီတော့သူမူရွာကွာရုပ်အေးခွဲက9000နဲ့ပြီပဲ9000 OK လုတ်ပေးတော့ကိုတော့တော့ရောက်ထည့်ပြီပဲတော့ခွဲက9000နဲ့တော့9000 OK တော့ငန်းတုံးလေးဘာပြန်ကြောက်9000 OK တော့9000 OK တော့ KU ဖြစ်နေတာကိုကြီးကိုကြောက်အခုနှစ်ဘယ်အခုတော့လာလေလားဘာလဲဒီမှာခုနတည်းဘလောက်မှာတော့ခုနတည်းခုနတည်းဒီလေလာတော့10 site တွေပါရထုတ်လို့ရတယ်ကောင်းကောင်းခုန် site 10 site 13 site ထုတ်လို့ရတယ်ဒါပေမဲ့
阿拉明明太阳落来了，这晒晒到头面一撮嘛，不然对，你还记住呗？这样的没面皮了呀，没呀没呀，看到啦？这是这样嘛？我说他困在电视边上，下面我给你录音咯。哎喏，吃东来痛啦，吃痛啦，再落住。反正我给录音咯，都要秒听明白咯。哦，这话稀奇的，稀奇的，我都去抓了你，可是我们那边了，我们拦不到。记住呗，三年没掉落的，没烂了。压歪了，啊？没压了，等压了我们对开了嘛，我们打面了，面那么高呢，你嘞？你看医院那面那么高呢？来钱了，路亚。打不到了，这个人都在表，都在表。你不老了，等个人。我们先努力，然后那样那样的那样嘛。啊，加皮肉包来的啦，加皮肉包来，包肉么烂咯，那么的，那加么泥肉包咯，对嘛咯？别个叫多么泥，地方大米不多少米就那些，那里叫个熬米。西瓦的，你不要弄这边，这他妈搞么新路大路啊，看你啊，啊？老皮头，不去西瓦，啊？俺是桥墩西瓦的，没俺皮的，啊？不能对，亚伟。来，老哥的。他们那下面酒吧姑娘，他们来了，去得吧？那都老偏门的嘛，那边阿弟路那老街，这下路有多少老鬼子吧？姑娘，在哪吧嘞？这哪有不在哪里呢嘛？这下路有在哪边嘛？这哪路有来的嘛的不呢？兄弟。现在不浪漫了是吧是你大妈我跟他们对了吗那等一下你稍等你要的要是现在你们现在是要妈妈看见没那姑娘你哭的没有没你的话就是大妈看来要没有就能比我玩了哪里不老了哪里啊
ချက်ပိုင်းမဲတငယ်ချင်းဟမ်ခုနှစ်တိန်းစီမှာခုနှစ်တိန်းနီးဘယ်တော့လဲတော့ရှစ်သိစီမလာဘူးနော်ခလေးရှစ်သိစီပြီးတော့ကိုတို့အဖုံတတော်မတတော်ဘာကြောတော့လဲလေပြောအနာလုံးနဲ့နော်အနာလုံးနဲ့အစီပေါက်နဲ့နိုင်ခဲ့တဲ့တွေโอเคလို့လိုက်နော်ကိုစော်မင်းဟုတ်လားဆက်ကောင်းလို့လဲတင်းကြောက်တရားဘယ်လောက်လဲ200နော်200မကိုက်ပြီးရောชิดเต็งซีวาไลเนาะชิดอย่าเมยดิละมะเมยเนี่ยพุ้งซะมะเมยเนี่ยซีวาไลหุบดิละซีเนาะเอชิดเต็งซีบิชิดเต็งงาโกโรอติไลอติไลเลยเนาะชิดเต็งซีบิชิดเต็งโอเคชิดเต็งโอเคโลไลเนาะมะมะเฉรี่มิงลาบามันนี่ซึกก็ไม่กาวเนาะมะมะเฉรี่だแม้จောက်ละซีเนี่ยเหมี่ยวจนเราเหวไปมั้ยเนาะมะปูเนี่ยเอาบีกดทุมิကိုထွန်းမေအာကိုပြပြောင်းနေနေနောက်ကျတယ်ကွာရှိလေအာဟေးဟုတ်ပြီအဆုံးပြအာကျောက်သားတော့ခောက်ပဲကျောက်သားနံပါတ်က4လောက်တော့ရှိရဲ့ဗျအာကဆုံးပြတယ်လားတယ်စီးပြောင်းလဲတော့30စီးမှာချက်ပိုင်း6ချက်ပိုင်းဟမ်ငါတိတ်ပေးမယ်ငါတိတ်ဟမ်ဘယ်လောက်မှာတော့ဘယ်လောက်မှာတော့ဒီ20လောက်ပဲအာသူကဒီမှာအခွန်မရရအပြာရောင်ပြတော့အပြာရောင်အပြာရောင်ကြိုက်တဲ့ကိုကြီးတွေအတွက်လုံးဝကစုံပြပါပဲခြွန်ပြတော့ပါရည်ရမှတ်ပြတာတော့ပါရည်ရဒီမှာဒီမှာမှတ်ပြတာတော့ပါရည်ရတော့ငါတိတ်ပွဲကတော့ထားသေးမရှိအစီဟောက်ရှိရဘယ်လောက်ပေးတော့15ပေးတာအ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 ာကစုံကတော့တော်တော်များတယ်ကိုတို့မိုးလေးနည်းနည်းရောပေါ့နော်ကစုံပလင်းပေါ့နော်ကစုံပလင်းလေးဖြစ်သွားအောင်မိုးလေးနည်းနည်းရောဟာလေညောဟောတောင်းရမြတ်ထည့်ရင်ရောရှုပ်ကင်တော့ဒီပါကျလို့တိုင်းကြာအဲ့တော့ပါခွေးစုံဝင်အောင်နော်ခွေးစုံဝင်အောင်ဟောခွေးစုံဝင်တာလေးတိုင်းခွေးစုံဝင်တာဟောနော်ငါလေးရှုပ်ကင်လေးငင်းချာကြည်ကြည်ခွေးစုံဝင်အောင်စီးလို့ဟာဒီနေ့ဘယ်လောက်စီးမလဲကိုကြီးဘယ်နဲ့ပြောလဲစားစီးနေတယ်ဟမ်ရှစ်သိန်းစီးွားလဲရှစ်သိန်းရှစ်သိန်းမကွာပါဘူးတကယ်ကြီးရလဲမနေ့တော့မစီးပေးဘူးလေစီးပေးမလားဒီနေ့ဘာလို့ဟာကိုကြီးဘယ်နဲ့ပြောတော့ဘယ်ဆက်လုပ်မေးမလဲကျွန်တော်စီးွားလားစီးပြီးတော့ငါတို့စဉ်းစားရအောင်လို့ဘာလို့စဉ်းစားရအောင်မနေ့ကငါမစီးပြီးတော့ငါမစဉ်းစားလိုက်ဘူးွာဟုတ်တယ်မလားစီးပြီးတော့ငါဟေးဟုတ်ပြီရှစ်သိန်းစီးပြီးတော့ရှစ်သိန်းโอเคလောက်ပဲဦးတော့โอเคမနေ့တော့တယောက်โอเคပဲဒါပေမဲ့ဒီနေ့တယောက်ပြန်ယူရမယ်เนาะကြောက်ဆိုတာတိုင်းပဲလေเนาะကာစားမဲနိုင်တယ်လို့ပဲရှစ်သိန်းโอเคပဲเนาะโอเคပဲနိုင်ပြီเนาะကျန်တာတွေပါမနေ့နဲ့โอเคโอเคเนาะဟုတ်ရောမရှင်းနဲ့ဟုတ်ပြီမရှိโอเคတွေပဲတက်တယ်เนาะရေရိုးโอเคဆိုရပြီเนาะကိုရိုးရှိโอเคပဲတက်တယ်เนาะ
ဒီ OK ဆောင်းမနော်အာပီတီတဲ့ပီတီမန်းလေးတဲ့ရောင်းလေးခုနှစ်တိမ့်မရဘူးတဲ့ဗျို ကြံနေရတဲ့ကိုကြီးကသုံးနှင်းစီးပေးပါဆိုတဲ့ကျွန်နှစ်ခွဲပဲကြိုက်တာပါစင်းနေတယ်ပါနေဆိုသုံးနှင်းရဲ့ပီစီးလေနော်အမျိုးသုံးနှင်းမကြိုက်လို့ပါငါကိုတို့ငါကိုတို့အမျက်နဲ့မှဆိုးလို့ပြောမလားလောက်ကြည့်ရအောင်ဟုတ်တယ်ကွန်ကစုံမလေးတွေပါတယ်ဒီကောရှိတိုင်းစီးွားလိုက်တော့ကျွန်တော်အများကြီးတက်ပြီးလို့မရတော့ဘူးစီးမြန်လို့ပါကိုစီးရည်ညီလေးဟမ်ဟိုဟာအဆယ်အောင်ကိုစီးကနေအဲ့လိုပဲကျွန်တော်ကအလားရှိတိုင်းစီးလိုက်ရှိတိုင်းစီးပြီးတော့နှက်ထားလိုက်ဝိုင်းတိတ်ကညီမပေးလိုက်ရှိတိုင်းမဲမြင့်ဆုံးရောက်တယ်ဟောပါဟောကျွန်တော်ပြောပြပါမယ်ကျွန်တော်ကတော့စီးပြီးလိုက်တော့ကျွန်မတာမခံဟုတ်တယ်တာမခံညမမရဘူးဆိုရင်ကျွန်တော်တနည်းတစ်ပုံပြန်စဉ်းစားကြည့်ပါလေကိုရနော်ဒီနေ့ဝိုင်းတိတ်ပေးထားလိုက်ပါရှိတိုင်းလာအပိဒါလေးရှစ်သိန်းပြန်စီပြီနော်ရှစ်သိန်းရှစ်သိန်းโอเคလောက်ပဲနော်အကိုကြီးတို့ line တဲ့တွေကစုံပန်းလဲပါတယ်ဒီမှာကစုံပန်းပါတယ်ခုံချိုးကြီးရဲ့နာစာလေးလုံပါအခွန်ကတော့ပြောမနေနဲ့တော့နော်ဒီမှာကြီးအခွန်ကတော့ပြောမနေနဲ့တော့ခွန်ကကောင်းမကောင်း very good okay လောက်ပဲနော် okay ရှိယူနေမရအောင်တော့ဒီမှာကြောက်ကမှတ်တယ်တက်မတက်တော့မသိကြသေးဘူးဂျေဘရာဒါဟုတ်ပြီဂျေဘရာဒါပန်ဂျာလီဆိုင်တော်ဝိုင်းမှာအဲဒီလိုပါပဲတော်တရားအဲဘယ်လိုပြောမလဲလိုအပ်ချက်တွေများနေရပါတော့မျိုးလိုချင်တာနဲ့လိုအပ်ချက်တွေများနေရဈေးဘယ်လောက်လဲဒါလေး90ဈေးပဲမယ်10ယောက်6ယောက်10ယောက်ဟမ်အားတိုင်းပဲကြိုက်တယ်ဘယ်လောက်မှာတော့ဟမ်ခုနတိုင်းကိုစောလင်းမှာကိုကြီးဒီမောကိုစောလင်းမှာဒီကောရှစ်သိန်းပေးရတာမရဘူးစီပေါက်ပါလို့လေတဲ့မလားကိုတို့ကစီပေါက်စီပေါက်ပါလို့စီပေါက်ပါလို့အနာနည်းနည်းလုံလို့စိတ်ထားမြင့်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဗျာကိုကြီးရဲ့တခြားလေးကြည့်ပါရယ်ကြည့်ပါရယ်ကျွန်တော်ကြောက်တလုံးဘယ်တော့မှလက်လွတ်စပဲဈေးမပေးဘူးနော်ဘာလို့လဲဆိုတော့ဈေးများတော့လို့ချင်းအကိုတို့လည်းမကောင်းဘူးအကိုတို့မယူရင်ကျွန်တော်တို့လည်းမကောင်းဘူးဘလူတော့မှမကောင်းဘူးပွဲစားတော့ကောင်းတယ်တော့အညွန်ဖြားလေးကြံသွားပါနဲ့300မှာ23 300မှာဆိုတော့တတော်ကိုတော့30
မရတော့ဘူးလား30မစည်းတော့ဘောစည်းတော့ဟုတ်ကျေးဇူးပဲဒီခုံလေးဘယ်လောက်လဲဟုတ်က50စီပါစီဟမ်30ယောက်ခြိုက်အောင်30ယောက်ဟမ်ခုနှစ်ပုံးခြိုက်တယ်ခုနှစ်ပုံးဘယ်လောက်မှတော့50ဦးဒီနည်းကကဟမ်ဒီနည်းကကရအောင်အဲ့လောက်စိမကောင်းလားဟာရှစ်သိန်းစီပါလားရှစ်သိန်းဟုတ်ကျေးဇူးပဲကိုကြီးကျုပ်စွေးထဲလိုက်ပြီနော်ကျ30ယောက်30ယောက်ညီလေးဟမ်30ယောက်မရအောင်လောက်ရောက်ဘလို့မစီပါတော့ဟမ်ရှစ်သိန်းဟမ်ဘလို့မစီပါတော့50လောက်မှမေးလို့ရပါဟွာကြည်ကွဲရပါတယ်ကွာသားပဲကြည့်ပါပါမန်းကြီးတွေပါမကြည့်ဘူးအဲ့ဒီလက်ကလေးပုံလေးလည်းပေါ့ပုံမှန်မရမယ်ချိုးစိတ်မရမယ်ညအရှိသိဒါလေးဘယ်လောက်လဲဒါလေးခွေးကိုအများကြီးမတော့ဘူး30ဟမ်30ဆိုဒီကြောင်နေ့တိုင်းကြည့်ရတယ်ညီမလေးအေးမနေ့ကမပြပါဘူးခင်ဗျာ30ယောက်စီးပါ30ယောက်ဟုတ်ဟမ်30ယောက်ကဟုတ်တော့ကြာပြလိုက်ပါကိုကြီးပန်းလေးနဲ့နားပါဘီယောဝါကြောက်ဝိုင်းတော့ပေါ့ကိုကြီးမပြပြဆယ်ဝိုင်းစတော့သူကြီးပြမယ်ကိုကြီးပန်းချအိုခိုင်းတော့အများကြီးအိုခိုင်းတော့ဆယ်ယောက်ပဲညီမလေးနော်ညော့ချက်ပုံစွာချက်ပုံချက်ပုံဟုတ်ပြီကျေးဇူးပဲစီကွက်တော့မကောင်းဘူးကွာနော်ဒါပေမဲ့ကြောက်ကောင်းတိမ့်ရအောင်စီကွက်မကောင်းရင်လည်းကြောက်ကောင်းနေတိမ့်ပိုက်ရအောင်ကွာဈေးဘယ်လောက်လဲဒါလေးကဟာ80ဟမ်ဒီနည်းပြောပါကိုကြီးရတယ်50လောက်ဟမ်50လောက်အာ10ဘိုင်းမှလား30ကြိုက်တယ်30 30ဆင်းမရဘူးဘယ်လောက်မှတော့ဟမ်90လောက်ဟမ်ဘယ်လောက်ပေးသားရတော့90မဟုတ်ဘူးရှက်ဘန်တလာတော့30 30 30ပေးပြီလားဟမ်မရဘူးခဏနေတော့ကျွန်တော်ကြောက်ကြည့်ပေးမယ်နော်ကိုကြီးတို့ကြောက်ကြည့်ပေးမယ်ကြောက်ကြည့်ပေးမယ်ကော့မန့်လေးတက်တယ်နော်အများကြီးတက်တယ်မြင်ရတယ်နော်ကိုကြီးတို့ကော့မန့်နေဒီလိုင်းနေနဲ့ဆက်တကယ်ပြေးသားလားလို့ကြောက်ကတကယ်ပြေးသားတယ်ဟိုတိုးကိုကြီးအောင်ဟေးမင်္ဂလာပါကိုကြီးအောင်ဟေးမန်းကြီးရောက်သွားပြီလားကိုထုံးမင်းမင်္ဂလာပါကိုထုံးမင်းစိုးတော့ကြောက်လေးကစနစ်ကြိုက်တယ်ကွာစနစ်ဟမ်အနည်းဆုံးဘယ်လောက်စီးပါတော့20မမီဘူးဟမ်မမီရောမမီရောဟုတ်ပြီအခွန်ကောင်းတယ်နော်ဒီကြောက်က20ထွက်သွားရည်တယ်မနာကိုအခွန်ညှစ်နေရပဲကိုပြပြောင်းရင်ကြောက်လေးမလာသေးဘူးနော်စီးသားကြောက်လေးအစ်စီကိုဒီမအစ်စီဝါခိုက်တန်လေးပဲအဆင်ပြေတဲ့ခိုက်တန်လေးပဲနောက်ကျရင်အဆင်ပြေသွားလိမ့်မယ်နော်မြဲရနေမဘူးလို့မြဲရလဲမိုးမြွာနိုင်ပါဘူးကြောင်လေးကတော့ကြိုက်တယ်ကွာဈေးလေးပဲမကြိုက်တာရောက်ပြီးတယ်ကွာဝေးဟုတ်ကဲ့ပါဗျာစနစ်ပတ်တဲဈေးလေးဘယ်လောက်လဲတကယ်ချင်း30ယောက်6ယောက်30ယောက်ဟမ်5ဘုံဘယ်ငါတောင်းတဲ့ပဲစီးတယ်ဒါခဏခဏကြည့်နေရတာစီးရလို့ဟမ်ဘယ်လောက်ပေးထားရတော့7သိန်းပေးတယ်7သိန်းပေးထားတယ်ဈေးရောက်တယ်နော်ညော6သိန်းတကယ်ရင်တတ်တတုံးကို5သိန်းအလုံးတော့တွက်လို့ရတယ်
ကောင်ဘောတာမခံမောပါစီဘလောက်လဲတန်ငယ်ရင်300စီပါ300စီပါတော့ခိုင်လောက်နော်လာမယ်ဘွေအခုလုံးနဲ့ညီနဲ့နှစ်ယောက်ပဲကျန်တော့တယ်နော်ตาเลียเซ่ได้ไม่เอาดิเซ่ได้ไม่เอาเนาะต่อไปเปียจ่องเลียล่ะล่ะ